Silo knowledge sharing channel. မင်္ဂလာပါ Silo channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့စာဖတ်ဝါနာပါတဲ့လူတွေတခြားဘူးတုဒနဲ့နိုင်ငံတကာသတင်းတွေစတဲ့အကြောင်းအရာတွေကိုသူတို့ဘာသာစကားနဲ့ရေးထားတယ်ပေါ့ဗျာဥပမာအင်္ဂလိပ်လိုဂျပန်လိုကိုရီးယားလိုရေးထားတဲ့အကြောင်းတွေကိုကျွန်တော်တို့မြန်မာဘာသာစကားပြောင်းပြီးလေ့လာလို့ရပါတယ်ဘယ်လိုလေ့လာရမလဲဆိုတာကိုတော့ကျွန်တော်ဒီဗီဒီယိုလေးနဲ့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီ channel လေးကနည်းပညာနဲ့ဘူးတုဒရစရာအကြောင်းအရာလေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ဗီဒီယိုအသစ်တင်တိုင်းသိရအောင် like and subscribe လေးလုပ်သွားပေးကြပါဦးခင်ဗျာကဲစလိုက်ကြအောင်ဗျကျွန်တော်တို့ google chrome ထဲကိုဝင်လိုက်ပါမယ်เนาะဝင်လိုက်ပါမယ်ကျွန်တော် Google ထဲကိုရောက်ပြီဆိုရင်ကိုသိကျင်တဲ့အကြောင်းအရာတစ်ခုရိုက်ရှာလိုက်လို့ရပါတယ်ဥပမာကျွန်တော်အင်္ဂလန်နိုင်ငံအကြောင်းသိကျင်တယ်ဆို ENGN ဒီအင်္ဂလန်ပေါ့ဗျာဒီထဲမှာရိုက်လိုက်ပါကျွန်တော်ရိုက်ပြီးဆိုတာနဲ့ enter ခောက်လိုက်ပါဟုတ်ကဲ့အဲ့ထဲမှာကျွန်တော်အင်္ဂလန်နိုင်ငံရဲ့သမိုင်းကြောင်းကိုကျွန်တော်တို့ဖတ်မယ်အဲ့တော့ကျွန်တော်တို့အင်္ဂလန်နိုင်ငံရဲ့ history ဆိုတာကိုနှိပ်လိုက်ပါမယ်ဒီမှာဆိုရင်သူကအင်္ဂလိပ်လိုတွေရေးထားတယ်ဗျကျွန်တော်အဲ့ဒါကိုမြန်မာစကားဘာသာစကားပြောင်းပြီးဖတ်လို့ရပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုကျွန်တော်ပြပါမယ်ဗျခဏလေးပါကျွန်တော်အဲ့ထဲကိုရောက်ပြီဆိုတာနဲ့ဒီဘေးကအဆက်လေး၃ဆက်ကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့အဲ့ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ translate ဆိုတာရှိတယ်ဗျအဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့အတိုင်းနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာမြန်မာဘာသာစကားပြောင်းသွားပြီဖြစ်ပါတယ်တချို့တန်းပြီးမပြောင်းတဲ့လူတွေအတွက်လုံးတဲ့နည်းရှိပါတယ် translate နှိပ်လိုက်ပြီဆိုပြီးတော့ကျွန်တော်တို့တန်းမပြောင်းတဲ့လူတွေဆိုရင်ကျွန်တော်တို့ဒီအောက်မှာတန်းမပြောင်းဘူးဗျတန်းမပြောင်းတဲ့လူတွေအတွက်ကျွန်တော်တစ်ချက်လောက်ပြပေးပါမယ်เนาะကျွန်တော်တို့အဲ့လို translate နှိပ်လိုက်ပြီဆိုတာနဲ့မပြောင်းသေးဘူးဆိုရင်ကျွန်တော်တို့ဒီအောက်မှာအဆက်ကလေး30ရှိပါတယ်เนาะအဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးကိုနှိပ်လိုက်ပါနှိပ်ပြရတဲ့ကျွန်တော်တို့က more language ဆိုတာကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့အဲ့ထဲမှာအကုန်ကိုပြောင်းကျင်တဲ့ဘာသာစကားပြောင်းလို့ရပါတယ်ကျွန်တော်တို့မြန်မာဘာသာစကားပြောင်းမယ်ဖြစ်တဲ့အတွက် Burmese ဆိုတာကိုရွေးလိုက်ပါအဲ့ဒါဆိုရင်ရပါပြီကျွန်တော်တို့ဟိုဒီလိုနိုင်ငံ history မှမဟုတ်ဘူးဗျကျွန်တော်တို့လေ့လာခြင်းနဲ့တခြားစာအုပ်စာတမ်းတွေသတင်းတွေတခြားဘူးတုဒရစရာတွေနည်းပညာအကြောင်းအရာတွေဘယ်ဘာသာစကားနဲ့ပဲရေးတာကျွန်တော် Google ကနေပြီးတော့အဲ့ translate ပြောင်းပြီးတော့ကျွန်တော်တို့မြန်မာစကားပြောင်းပြီးလေ့လာလို့ရပါတယ်ဟုတ်ကဲ့ဗျအားလုံးပဲအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ်